အမေရိကန်ဒေါ်လာတန်900ကျော်ကုန်ကြမယ်အမျိုးသားအာဟာရဆိုင်ရာငါးနှစ်စီမံကိန်းကိုအခုနှစ်အောက်တိုဘာလမှာစတင်ကောင်းထည့်ဖော်ဖို့ရထားတယ်လို့သိရပါတယ်။ဒီစီမံကိန်းကိုတော့ဝန်ကြီးဌာန၅ခုနဲ့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းအချို့ပါဝင်အခြားမိတ်ဖက်အဖွဲ့အစည်းတွေပူးပေါင်းပြီးလှုပ်ဆောင်ကြမှာဖြစ်ပါတယ်။စီမံကိန်းကာလကို2018ခုနှစ်ကနေ2022ခုနှစ်ထိသတ်မှတ်ထားပြီးစီမံကိန်းရေးဆွဲတဲ့လုပ်ငန်းတွေကို2019ခုနှစ်ကစတင်လှုပ်ဆောင်ခဲ့လို့သိရပါတယ်။စီမံကိန်းမှာတော့အာဟာရအပေါ်တိုက်ရိုက်အကျိုးသက်ရောက်မှုရှိတဲ့လုပ်ငန်းနဲ့အာဟာရအပေါ်တယ်ဝိုက်အကျိုးသက်ရောက်မှုရှိတဲ့လုပ်ငန်းဆိုပြီးထည့်သွင်းရေးဆွဲကအကောင့်ထဲပေါ်မှာဖြစ်တယ်လို့အာဟာရဖွံ့ဖြိုးရေးနဲ့သုတေသနဌာနခွဲမှဒုတိယညွှန်ကြားရေးမှူးဒေါက်တာလင်မာလိုင်းကပြောပါတယ်။ငါးနှစ်စီမံကိန်းကကြတော့အမတို့ဆောင်ရွက်မဲ့လုပ်ငန်းတွေဒီငါးနှစ်အတွင်းမှာအာဟာရအပေါ်မှာတိုက်ရိုက်အကျိုးသက်ရောက်တယ်ဆိုတာဆိုတော့ဗိုက်တမင် A တိုက်တာ၊သန်တက်စီတိုက်တာ၊တယ်ဝိုက်ပြီးအကျိုးသက်ရောက်တယ်ဆိုတာကျောင်းတွင်းကလေးတွေအာဟာရကျွေးမွေးတာ၊စိုက်ပျိုးရေးကဏ္ဍတွေတိုးတက်လာလို့ဒါပညာရေးကဏ္ဍတွေတိုးတက်လာလို့အဲ့လုပ်ငန်းတွေအမတို့ပါဝင်ပြီးထည့်ပြီးရေးဆွဲထားတာရေးဆွဲပြီးတော့ဆောင်ရွက်သွားမှာကတော့ငကိုတွေကလည်းအမပြောသလိုပဲငကိုတွေကသူ့ဘက်သူလုပ်နေတယ်ဒါပေမဲ့ကိုယ်ဝင်ကြီးဌာနကိုယ့်လုပ်ကိုလုပ်နေတယ်လို့ပဲထွက်ကြတယ်အခုကျတော့ဒါတွေကသူတို့လုပ်နေတာတွေဒီအာဟာရအပေါ်မှာတက်ရောက်တယ်အမတို့ရဲ့အာဟာရကျူးတက်မှုပြဿနာတွေဖြေရှင်းမှုအတွက်လုပ်နေတာပါလားဆိုသူတို့အသိပေးလိုက်ပြီးတော့တာဝန်ယူမှုတာဝန်ခံမှုအပိုင်းတွေပါပါလာဒီစီမံကိန်းရဲ့ခန့်မှန်းကုန်ကျစရိတ်ကတော့အမေရိကန်ဒေါ်လာ1,500ကျော်ဖြစ်တယ်လို့သိရပါတယ်လက်ရှိမှာခန့်မှန်းကုန်ကျစရိတ်တွေပါဝင်တဲ့ငါးနှစ်တာစီမံကိန်းမူကြမ်းရေးဆွဲပြီးဖြစ်တာကြောင့်အဲ့ဒီမူကြမ်းကိုချမ်းမိုင်နဲ့အကစားဝန်ကြီးဌာနထံတင်ပြထားတယ်လို့ဒေါက်တာလင်မာနိုင်ကပြောပါတယ်။ဒါအပြင်ချမ်းမိုင်နဲ့အကစားဝန်ကြီးဌာနကိုတင်ပြပြီးရင်တော့အဲ့ဒီကတစင်အစိုးရကဖွဲ့စည်းထားတဲ့ဖွံ့ဖြိုးမှုအကူအညီများညှိနှိုင်းရေးအဖွဲ့ Development Assistant Coordination Unit ဒါကူကိုတင်ပြသွားမယ်လို့သိရပါတယ်။